偏偏都忘记撇大的用大的大的要么不喜欢我比偏大的တဲ့တူဟဲ့တဲ့တူတတ်တခိုင်ဝင်ကြီးဖြစ်သွားပြီလေဟေးဘာမှမဲတပြားမှမရဘဲနဲ့သူ့မှာရှိတဲ့တပြားတည်းနဲ့ဝင်ကြီးဖြစ်သွားတာဟိုင်ဟေးတတ်တဟာဟိုင်ကျွေးမွေးကအင်္ဂါခွေးလေးအရွယ်ရောက်တော့ချမ်းလုံးအောင်ကင်းဆောင်တတ်ပြီအင်္ဂါခွေးလောက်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 မင်းကြည့်တယ်ရင်ကောင်းမယ်မနောက်မကြောက်ရောက်ဒီမိုကရေစီလမ်းကြောင်းရောက်နေပြီနောက်ကျနေတာဘာလဲနောက်ကျလဲပြောမင်းစွန်းသားကြီးအေးတို့နိုင်ငံဘယ်လောက်နောက်ကျလဲအဲနိုင်ငံညာစစ်ကောင်းဆောင်ကြီးဘာလို့ကရာဘီအေးလေအုံနောက်သေးကြပေါ့ပြီတေသွားပြီတေသွားပြီလေတို့နိုင်ငံနောက်ကျအာနာသိမ့်နေဆိုအစိုးရတရက်ရှိမှသိမ့်လို့ရတယ်ဗျာဘယ်အစိုးရမရှိတဲ့အချိန်မှာဝင်ထိမ့်နေအတွက်အာနာထိမ့်နေเนาะအဲ့လိုသာဆိုကျွန်တော်တို့ကသူ့သမီးလေးကိုလည်းကျွန်တော်ဝင်ထိမ့်နေလိုက်တာเนาะ